ဝိသေညဆောဖရာကိုရောင်ကြီးကိုနတ်ဘိုလာမိသားစုမှာပူဇော်ခွင့်ရတာဖြစ်ပါတယ်။စံကြောင်းကောင်းကကြီးဥစုံဘုရားဥဆောင်ပြီးတော့ဖရာကိုရောင်ကြီးကိုခေါင်းရံသားများပြည့်ဆောင်ပဲ။လမ်းတွင်မှာညစဉ်ညာတိုင်းဘုရင်ဘုရားညဟူပြိပိပြီးဝိယုစဉ်ညာနဲ့ပူဇော်ဒီဘက်မှာဆိုရင်လည်းဆောဖရာမူရပြီးတော့သံဃာတော်များကိုဆွမ်းတော်များကပ် ဒီစဉ်ကြိုင်းကတ်လို့ပြီးဆောင်ရွက်ထားတာကိုလည်းကျွန်တော်များတွေ့ရှိရပါတယ်။ဒီခုလက်တဲ့ဘက်မှာလည်းဆောင်ရွက်တဲ့အခါမှာချာလမ်းများနဲ့အတူဥစားစီမှုကကြည့်မယ်ဆိုရင်အချက်ဖြူဟောက်ဖြူဖြစ်ကမ္ဘာမှာကြက်ကြီးရှိတဲ့ဥစားစီမှုဘောက်ကြက်ကြီးခေါင်းပေါင်းဆိုရင်လည်းဖြူဟုတ်ပါရဲ့ကားတော့ရိုက်ပေးပါဦး။ကားတဲ့ထူးကြတာကတော့ ကနေ့ကတည်းကထိလို့များနဲ့လက်တယ်ပူဇော်လာတာကိုရပါတယ်နေတွေ့မြင်နေကြတာဖြစ်ပါတယ်။ဒီကျွန်တော်ကဝန်ကြီးဥစုံဘောဟာတင်းတင်းနဲ့တလိမတူရတဲ့အောင်အခုဆမ်းပြစွာထူးကြစွာဖြင့်ဆောင်ရွက်ရေးသော်ဗျာကုလမကြီးကိုပူဇော်တဲ့နေရာမှာသူများနဲ့အတူပဲ ဥဆောင်ပြီးဆောင်ရွက်ထားတာကိုတွေ့ရှိရပါတယ်။ဒီလိုလက်တွေနေရာမှာလည်းဘုံသုံးစီရှိတဲ့သေဆော်ဗျာရဲ့ကျောင်းတော်ကြီးဘုတော်ကြီးမှာဆောက်လုပ်ပြီးလက်တွေပူဇော်ခံလာတာအားလုံးမြေဝါထင်တွေ့မြင်နေကြပြီဖြစ်ပါတယ်။ဆက်လက်ပူဇော်ခံတဲ့နေရာမှာလည်းမြို့သားငယ်များ ဝိပ္ပစီကျင်များဖြင့်ကောင်းမွန်အဆောက်နောက်ကျက်တီကောင်းမွန်အဆောက်ချီးကိုဝိစင်ပြီးကနေ့ကတည်းကဒီလူများကိုဝေးမှာစီယုတစ်ဖွဲ့ကာယမိတ္တကာလနဲ့တယ်ပူဇော်ခံလာတာကျက်တီမြင်ကားနဲ့ပြည့်စုံလာပါတယ်ခင်ဗျာစံကြောင်းကောင်းကကြီးဥဆုံးမှုအောင်နဲ့နောက်ကိုလမ်းသူလမ်းသမီး ဒီကုလိုများတဲ့ဘသူဒီကုသူရစွာဆောင်ရွက်တဲ့လာတဲ့အတွက်အရှင်ရှင်သူဒီမောင်တော်ကြီးဘောပကအဖွဲ့ရဲ့ကိုစားအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။ဒါရှာမယ်လား။ဒါပြီးဝေးရမှာဘုရားကုညော်ဘွဲမှာဒါရောက်ကြည့်ရှုကြတဲ့ရက်ကိုသူရက်